မင်္ဂလာပါပရိသတ်ကြီးတွေဒီကနေ့မှာတော့ Brahma ဆိုတဲ့အသားစားငါစက်ကားတကားကိုဆက်လက်ပြီးတော့တင်ဆက်ပေးသွားရှင်ပါရီစက်ကားကတော့ Matty Boy ဆိုတဲ့အသက်ကြီးတငါတဲ့တယောက်ဟာသူ့ရဲ့လေးနဲ့ရေကန်ရဲ့လူတူကင်းမဲ့တဲ့တနေရာမှာတယောက်တည်းရောက်နေရကနေစတင်ခဲ့ပါရီသူဟာအပန်းဖြေအနားယူနေပြီးတော့ဘီယာတပလင်းကိုဖွင့်လိုက်ပါရီအဲ့ဒီနောက်ငါးတကောင်ကသူ့ရဲ့ငါးစာကိုလာကိုက်ပြီးတော့လေကိုလှုပ်ရမ်းနေတာကြောင့်ဘီယာပလင်းကလည်းရေထဲကျသွားခဲ့ပြီးကန်အောက်ရှိကိုရောက်သွားခဲ့ပါရီပလင်းဟာအောက်ချီနဲ့ထိသွားတဲ့အချိန်မှာပဲငလင်ကလှုပ်လာခဲ့ပါရီငလင်ဟာရေကန်ကျန်းပြင်ကိုနှစ်ချမ်းကွဲတွားစေခဲ့ပြီးရေဝဲတစ်ခုဖြစ်လာစေခဲ့ပါရီစာလောင်နေကြတဲ့ပရမ်ဟာငါးတအုပ်ကအစ်စ်ပေါ်လာတဲ့တမိုင်းဦးရေကန်အောက်ချီကနေထွက်ပေါ်လာကြပါရီအဖိုးအိုကသူ့ရဲ့လေကိုသူမထွက်သွားနိုင်ခဲ့ပဲနဲ့ကန်အထဲကိုကျသွားကငါးရီရဲ့စားတာကိုခံလိုက်ရပါရီသူ့ကိုကျွန်တော်တို့နောက်ဆုံးမြင်လိုက်ရတဲ့အချိန်မှာတော့သူ့ရဲ့ကိုယ်မှာစုပ်ပြက်နေခဲ့ပြီးအလွန်အမင်းတစားစီကိုက်ခံထားရပြီးတော့လက်တွေကလည်းတွေးတွေနဲ့ရွှဲနေခဲ့ပါရီဒါပေမဲ့အလင်းအမြန်ပဲသူကရေမျက်နှာပြင်အောက်ခြေကိုပျောက်သွားခဲ့ရပါရီမြို့တော်မှာဆိုတော့လမ်းတွေအပေါ်မှာຫນွေဦးပိတ်ရပါတီကျင်းပဖို့အတွက်စောင့်နေကြတဲ့ပျော်ပါနေကြသူတွေနဲ့တက်ဝင်တက်ကြွနေခဲ့ပါရီဂျိတ်ဖော်ရက်တာကသူ့ရဲ့ညီလေးနဲ့ညီမလေးစိတ်နဲ့လိုရာတို့ကိုကြိုးဖို့စကူတာလေးနဲ့လမ်းပိတ်နေတဲ့ကြားကနေဖြတ်မောင်းလာခဲ့ပါရီအဲဒီနောက်အရင်ကကြိတ်ကြိုက်ခဲ့တဲ့ကောင်မလေးကယ်လီကရောက်လာတာကြောင့်သူဟာအာယုံပြောင်းသွားခဲ့ပါရီသူတို့နှစ်ယောက်စကားပြောရင်းနဲ့အလုံများနေကြတဲ့အချိန်သူမရဲ့ချစ်သူတော့နဲ့တော့ရဲ့တငယ်ချင်းတို့ဟာဂျစ်ကားတစ်စီးနဲ့ရောက်လာခဲ့ပါရီတော့ကကယ်လီကိုအမြန်ကားပေါ်တက်ဖို့ပြောလိုက်ပြီးဂျစ်ကိုလောင်ပြောင်းနေကနောက်ဆုံးမှဆိုတော့မောင်းထွက်မတွားခင်အေးဘူးနဲ့ပြစ်ပေါက်ခဲ့ပါရီဂျိတ်ကလည်းရှက်သွားခဲ့ပြီးကလေးဝေကိုကြိုးဖို့အတွက်ရှောက်လာခဲ့ကမင်းသမီးဖြစ်ဖို့ကြိုးစားနေတဲ့ဒန်နီကသူ့ကိုနှုတ်ဆက်ခဲ့ပါရီသူမကသူ့ရဲ့မင်းစာတီရှပ်ကိုမိုက်တယ်လို့ပြောပါရီဂျိတ်ကသူမကိုဟာတာလုံနေတယ်လို့ယူဆလိုက်ပေမဲ့သူမကတကယ်တော့ပေါ်ပေါ်ရွှေရှိနေခဲ့ပါရီသူတို့တွေအပြန်အလှန်ရင်းနှီးအောင်စကားပြောနေကြစဉ်ရိုက်ကူးရစ်သမား Derek Jones ကရောက်လာခဲ့ပါရီဂျိတ်ကဒီဒခံတယောက်ဖြစ်တယ်ဆိုတာကိုသိပြီးနောက် Arab ကဧည့်လန်းညွန်အဖြစ်သူ့ရဲ့အဖွဲ့မှာပါဝင်ဖို့ဂျိတ်ကိုစီယုံခဲ့ပါရီအဲ့ဒီညမှာဆိုတော့ကျိတ်ရဲ့အမေမြို့တော်ငင်းဝတ်ပြပြရေးအရာရှိဂျူလီနဲ့သူမရဲ့လက်ထောက်ဖယ်လွန်တို့ကမက်တီဘွိုင်းကိုရှာဖွေနေကြပါရီသူတွေကကျူပင်တွေအကြားမှာဝင်နေတဲ့သူ့ရဲ့လေကိုဆွဲယူဖို့စူးစမ်းတဲ့အခါမှာတော့အတော်ကိုပုံပြက်နေပြီဖြစ်တဲ့သူ့ရဲ့အလောင်းကရေမျက်နှာပြင်အပေါ်ကိုပေါ်လာခဲ့ပါရီရင်းနှစ်ယောက်ကလည်းတုံလုံးနေပြီးတော့မြို့ထဲမှာဧည့်သည်ထောင်ပေါင်းများစွာရောက်နေပြီဖြစ်ကဒီပိတ်ရက်နဲ့စီးပွားရေးအရေးပါမှုတွေအကြားရှိနေတာကြောင့်ရေကန်ကိုပိတ်ပစ်ဖို့ဖြစ်နိုင်မလားလို့တွေးနေကြပါရီနောက်တနေ့ငါးများထွက်ကြစီမှာတော့ဂျေကသူဒဲရက်နဲ့ဒန်နီတို့လေမှာလိုက်ပါနိုင်ဖို့သူ့ရဲ့ညီလေးနဲ့ညီမလေးတို့ကိုအိမ်မှာပဲနေခဲ့ဖို့ကန့်လန့်လိုက်ပါရီသူ့ရဲ့ညီမလေးကဈေးကင်ညှိနှိုင်းလိုက်ပြီးတော့အိမ်မှာနေပေးဖို့အတွက်ဒေါ်လာ60ပေးရန်တောင်းဆိုကဒီပမာဏကဂျိတ်ကလေးထိန်းလို့ရတဲ့ငွေထက်ဒေါ်လာ20တောင်ပို့နေခဲ့ပါရီသူကအပေးယူကိုလက်ခံလိုက်ပေမဲ့သူတွေကဖုန်းတုံးလို့မရဘူးအိမ်တစ်ခါခောက်တိုင်းတွားဖွင့်ပေးတာမျိုးမလုပ်ရဘူးအိမ်ကနေအပြင်ကိုမထွက်ရဘူးလို့အတေအရှာတောင်းဆိုခဲ့ပါရီမြို့စိတ်ကမ်းဘေးမှာဆိုတော့အပျော်ပါးတွေစုံနေခဲ့ပြီးရာနဲ့ရှိတဲ့လူငယ်တွေကတောက်စားကခုံတွေကပါတီကျင်းပဖို့အဆင်သင့်ဖြစ်နေကြပါပြီဒီလူအုပ်ကြီးအလဲမှာဆိုတော့ဒန်နစ်နဲ့ဒဲရက်ရဲ့ထွက်ရှိတော့မဲ့စက်ကားကတွဲဖက်မင်းသမီးခရစ်စတယ်တို့ကနေကြပါရီသူတို့ကလူအုပ်ကြီးတဘောကြအောင်မြူဆွဲတဲ့ပုံစံနဲ့ကနေကြပါရီသူတို့နဲ့အတူပါဝင်ဖို့လေအပေါ်မတက်ခင်ဂျိတ်ကကယ်ရီနဲ့တွေ့ခဲ့ပါရီသူမဆွဲဆောင်မှုရှိတယ်ဆိုတာကိုအတေရှာမြင်နေတဲ့ဒဲရက်ကသူမရဲ့ချစ်သူကိုထားခဲ့ပြီးပါတီမှာပါဝင်ဖို့သူမကိုဖြောင်းပြပါရီသူမပါဝင်မယ်ဆိုရင်တော့ရှမ်ပိန်တိုက်မယ်လို့သူကဂတိပေးပါရီတနေ့ရမှာဆိုတော့ဂျိတ်ရဲ့ညီလေးနဲ့ညီမလေးတို့အတွက်သူ့ရဲ့အစီအစဉ်ကစီစဉ်ထားတဲ့အတိုင်းဖြစ်မလာဘူးဆိုတာမကြခင်ပေါ်လာခဲ့ပါရီသူတို့မောင်နှမကဂျိတ်ရဲ့အမိန့်တွေကိုဖီဆန်ပြီးတော့ရှေလျားတဲ့အနီရောင်လေးတစည်းနဲ့အနီအနာကျွန်းတကျွန်းကိုအတူထွက်လာကြပါရီကန်ဆိုရှင်တော့သူတို့နှစ်ယောက်ကကျွန်းအပေါ်မှာရှောက်ပတ်နေကြစဉ်လေဟာရေနဲ့မျောသွားခဲ့ပြီးသူတို့တွေကလေကိုပြန်ပြီးတော့မယူနိုင်ကြတော့ပါဘူးအဲ့ဒီနောက်ဖြတ်သွားတဲ့လေတစည်းကိုလမ်းခေါ်ဖို့ကြိုးစားခဲ့ပေမဲ့လေအပေါ်ကလူတွေဟာသူတို့ကိုတတိမထားမိခဲ့ကြပါဘူးဒီလိုမျိုးစူးစမ်းနေတဲ့အချိန်အတွင်းလိုရာကမြစ်ကျန်းခင်းမှာရှိနေတဲ့အမိုက်ကိုနင်းမိပြီးတော့ခြေထောက်ကလည်းဒဏ်ရာရသွားခဲ့ပြီးတွေးတွေကစထွက်လာခဲ့ပါရီအဲ့ဒီအချိန်မှာပဲရေမျက်နှာပြင်အောက်ကငလင်သတင်းမှတ်တမ်းကိုလေ့လာရင်းနဲ့ကျွမ်းကျင်ပညာရှင်တချို့စစ်ဆေးမှုလုပ်ဖို့ရလာကြပါရီသူတို့ကဂျူနီရဲ့လေနဲ့ငလင်လှုပ်တဲ့နေရာကိုအတူစောင့်ကြလိုက်ပါလာကြပါရီအဲ့ဒီနေရာကိုရောက်တဲ့အခါမှာတော့ရေငုတ်တမနေရောက်ဖြစ်တဲ့ပေါ်လာနဲ့ဆမ်တို့ကရေနက်ထဲကိုဆင်းသွားကြပါရီဆမ်ကအရှိကတွားပြီးတော့ကျင်းကြက်ကြက်အဟာတစ်ခုကြားကတိုးဝင်လာကတမိုင်းဦးရေကန်ထဲရောက်လာခဲ့ပါရီသူဟာပရမဟာဥတွေကိုတွေးနိုင်ခဲ့ပေမဲ့ပရမဟာအုပ်ကြီးတအုပ်ကအလင်းအမြန်လာတိုက်ခိုက်ခဲ့ပြီးအတားစီရရှိသွားခဲ့ပါရီမကြခင်ပေါ်ကလည်းဒရန်သူကန်ကြမာကိုကြုံတွေ့ခဲ့ရပေမဲ့အဖွဲ့ရဲ့တတိယမြောက်အဖွဲ့ဝင်နိုဘယ်ကရေအပေါ်ကိုပြန်ဆွဲတင်ခဲ့ပြီးလီပေါ်ပြန်ခေါ်ခဲ့ပါရီသူမအသက်မရှင်တော့ဘူးဆိုတာကိုတွေးလိုက်ရတာကြောင့်သူကကျူတီကိုအံ့ဩသွားခဲ့ကြပါရီသူ
သူ့ရဲ့အရေးပြအများစုဟာတားရဲ့တရိတ်ဆန်တွေကစားထားကြပါတယ်တိတ်မဝေးလာတဲ့နေရာမှာဆိုတော့ကယ်လီနဲ့ကျိတ်တို့ကဒဲရက်နဲ့သူ့ရဲ့အဖွဲ့နဲ့အတူတွားရင်းနဲ့ပျော်နေကြဆဲပဲဖြစ်ပါတယ်သူတို့ကအရက်တောက်ရင်းနဲ့ကယ်လီကိုခရစ်စတယ်နဲ့အတူမျက်စိရှက်ဖွယ်ဗီဒီယိုတစ်ခုရိုက်ဖို့ဖြောင်းပြကြပြီးသူတို့နှစ်ယောက်ကလည်းနမ်းကြပါတယ်ကျိတ်ကိုလည်းအပျော်တက်တက်ပါဝင်ဖို့ခေါ်ခဲ့ပါတယ်ဒါပေမဲ့သူဟာကယ်လီရဲ့ပါဇက်ထဲကတံပရာသီးစိတ်ကိုယူတော့မဲ့အချိန်မှာသူမကလေတစ်ဖက်ကိုပြေးသွားခဲ့ပြီးအန်ခဲ့ပါတယ်သူမဟာတကယ်မူးနေခဲ့ပြီးတော့တခြားသူရဲ့နဲ့အတူအမီလိုက်ဖို့ရုန်းကန်နေရပါတယ်ကုန်းအပေါ်မှာဆိုတော့နိုဘယ်နဲ့ဂျူလီတို့ဟာသူတို့ဖမ်းလာတဲ့ပရမ်ဟာ9တကောင်ကိုအငိမ့်စားပင်လယ်စီဝဗိဒပညာရှင်ကာကုစ်မရဲ့အင်ကိုတဲလာကြပါတယ်ငါးကိုငါးကန်တကန်ထဲလောင်းချပြီးနောက်ကာကဒါကိုချက်ချင်းမတ်မိလိုက်ပြီးတော့ရုပ်ကျွင်းတစ်ခုနဲ့နိုင်ရှင်ခဲ့ပါတယ်သူကဒီငါးမျိုးစိတ်ဟာနှစ်ပေါင်း2တန်းကျော်အကြာမျိုးသုံးနေခဲ့တာလို့သူတို့ကိုရှင်းပြပါတယ်သူတို့ကအစာအရင်အမြင့်မရှိဘဲနဲ့ရေမျက်နှာပြင်အောက်မှာနှစ်ပေါင်းများစွာအကြာဘလို့များအသက်ရှင်နိုင်ခဲ့တယ်လဲဆိုတာကိုမန်းစားနေကြပါတယ်ကားကလည်းလူတားစားတဲ့ဒလိအကြောင်းဖြစ်နိုင်တယ်လို့အခိုင်အမာပြောဆိုပြီးတော့တက်တဲ့အဖြစ်သူ့ရဲ့ငါးကန်ထဲကငါးကို6လက်နေတဲ့ကုတ်ရချေရတွေကိုထောက်ပြခဲ့ပါတယ်ကန်အပေါ်ကလူတွေဟာအန်ဒီရဲနဲ့ကြုံတွေ့ရတော့မှတေးရှာတာကြောင့်ဂျူလီကလည်းစိတ်ကန်းစီသူမအဖွဲ့ကိုဥဆောင်ခေါ်လာခဲ့ပြီးလူစုခွဲဖို့ကြိုးစားကြပါတယ်ဖယ်လွန်ကလူအုပ်ကြီးတိတ်သွားစီဖို့လီထဲကိုတနက်ပြက်ဖောက်လိုက်ပြီးတော့သူတို့ကိုထွက်သွားကြဖို့အတန်ကြဲနဲ့ညွှန်ကြားခဲ့ပါတယ်။ဒါပေမဲ့တချင်းတန်တိတ်သွားတဲ့အချိန်မှာတခဏလေးတာဖြစ်ပြီးပါတီကိုဆက်လက်ကျင်းပကြပါတယ်။ကောလိပ်ကျောင်းသားယာရှိကသူ့ရဲ့တောင်းဆိုမှုကိုလုံးဝလစ်လူရှုထားကြပြီးတော့ရီထဲခုန်ဆင်းကြပါတယ်။ဖျို့ဖျဲဖြစ်နေမှုရဲ့အကျိုးဆက်အနေနဲ့ပရမ်ဟာရီကိုမတော်တဆမှုများစွာကိုသူတို့အုပ်ကြီးကိုတက်ကရှေ့ပြက်လက်ပြက်တွေဖြစ်နေစေတဲ့အတွက်အစုလိုက်အပြုံလိုက်လူတက်မှုဖြစ်ပေါ်လာခဲ့ပါတယ်။အဲ့ဒီနေရာနဲ့ဝေးရရေကန်အထဲမှာဆိုတော့ဒဲရက်နဲ့သူ့ရဲ့ကင်မရာမန်အန်ဒီတို့ကကျိတ်ရဲ့အကူအညီနဲ့ဒန်ဒီနဲ့ခရစ်စတယ်တို့ရေပြင်အထက်မှာမြူးထူးနေတာကိုရိုက်ကူးနေကြပါတယ်။အလွန်အမင်းအရက်မူးနေတဲ့ဒဲရက်ကကျိတ်ရိုက်ကူးရေးရက်လိုက်တာကိုမြင်ပြီးတော့စိတ်တူနေခဲ့ပါတယ်။ဒါပေမဲ့ကျိတ်ကလော်ရာနဲ့စိမ့်တို့ကိုအနီးအနားကျွန်းတကျွန်းအပေါ်မှာလမ်းတွေးလိုက်ပါတယ်။ဒဲရက်ဟာမြို့ထဲကလှုပ်ရှားမှုတွေလွတ်သွားမှာကိုကြောက်တဲ့အတွက်သူတို့ကိုကူညီဖို့အစကတော့တွန့်ဆုတ်နေခဲ့ပါတယ်။ဒါပေမဲ့ကျိတ်ရဲ့အမေကရဲအရာရှိတယောက်ဖြစ်တယ်ဆိုတာကိုတူတိသွားတဲ့အခါမှာတော့မကြခင်စိတ်ပြောင်းသွားခဲ့ပါတယ်။အဲ့ဒီနောက်သူတို့ကလေးကိုဦးလဲလိုက်ပြီးကလေးတွေကိုခေါ်ဖို့ကတ်သွားပါတယ်။ဒါပေမဲ့လေးရဲ့ပန်ကာကမော်ရီနဲ့ငိနေခဲ့ပါတယ်။သူတို့တွေပြန်ဖြေဖို့ကြိုးစားကြတဲ့အခါမှာတော့ရေမျက်နှာပြင်အောက်ကကြောက်တုံးတချို့ဟာကောင်မလေးဝေရေအောက်မှာရေကူးတာကိုရိုက်ကူးဖို့အတုံးပြုတဲ့လေးရဲ့ဖန်အရှိကိုခွဲပစ်လိုက်ပါတယ်။ဒီလိုဝင်တိုက်မှုကဒန်နီခရစ်စတယ်နဲ့ဒဲရက်တို့ကိုရေထဲလိမ့်ကျသွားစေခဲ့ပြီးချက်ချင်းပဲတားရဲ့တရိတ်ဆန်ငါးတွေရဲ့တိုက်ခိုက်ခြင်းကိုခံကြရပါတယ်။ဒဲရက်ကအပေါ်ကိုပြန်တက်လာပေမဲ့သူ့ရဲ့အောက်ပိုင်းကတော့အတော်ကလေးကိုစားခံထားရပြီးဖြစ်တာကြောင့်ကြောင်ချောက်ရှားဖြစ်နေခဲ့ပါတယ်။အဲ့ဒီအချိန်မှာပဲရေဝေကအထဲကိုဝင်လာခဲ့ပြီးလေးကလည်းရေမြုပ်လာကကယ်လီပြန်မထွက်နိုင်တော့ပါဘူး။သူမကဗီဒီယိုခုံထိပ်ပြင်မှာအကာအကွယ်ယူထားလိုက်ပြီးတော့တင်ပေါ်ကုန်းပတ်အောက်ထဲမှာပိတ်မိနေခဲ့ပါတယ်။မြို့ထဲမှာဆိုတော့ကြက်တီတင်းနေပြီးဒဏ်ရာရနေတဲ့ပါတီကျင်းပတဲ့သူတွေဟာဘေးကင်းရာကိုတွားကြဖို့ကြိုးစားနေကြဆဲဖြစ်ပါတယ်။လက်ထောက်ဖယ်လွန်ကတော့အကူအညီရဖို့ကြိုးစားတဲ့အနေနဲ့ငါးတွေကိုစတင်ပစ်ခတ်ပါတယ်။သူကကြီးစံကုန်းတွားခဲ့ပြီးလီပေါ်ကမော်တာတစ်ခုကိုကောက်မှလိုက်ပါတယ်။သူဟာသူ့ရဲ့အနားကိုဝိုင်းလာတဲ့ငါးတွေကိုအဲ့ဒီမော်တာကြီးနဲ့တိုက်ခိုက်ပြီးတော့အပိုင်ပိုင်ပြစ်နေခဲ့ပါတယ်။ရေပြင်းကငါးတွေရဲ့တွေးကောသူ့ရဲ့တွေးပါအနီအောင်ပြောင်းနေခဲ့ပါပြီ။နောက်ဆုံးမှဆိုတော့ငါးတွေကအားတာရရှိသွားခဲ့ပြီးသူလက်လျှော့လိုက်ရပါတယ်။ကယ်လီအတွက်အချိန်ကအဓိကအရေးကြီးနေပေမဲ့အကူအညီကလည်းလာနေခဲ့ပါပြီ။ဂျူလီနဲ့နိုဘက်တို့ကပိုတေးတဲ့လေးတစီးနဲ့ရောက်လာကြပြီးဂျူလီကတူမရဲ့သားသမီးတွေကိုကူညီဖို့အတဲအတန်ဖြစ်နေလျက်ဂျိုးကနေတဆင်သူတို့ရဲ့ပိုကြီးတဲ့လေးအပေါ်မှာတွေ့ဖက်သွားပါတယ်။ဒါပေမဲ့ကျိတ်ကကယ်လီကိုထားခဲ့ဖို့ငင်းနေပြီးသူ့ကြောင့်တာမဟုတ်ဘူးဆိုတော့သူမဒီမှာရှိနေရမှာမဟုတ်ဘူးလို့ပြောပါတယ်။ကလေးတွေကကျိုးတလျှောက်ဒန်နီအနောက်လိုက်လာကြပါတယ်။သူတို့ရဲ့အမေကနောက်ဆုံးကလိုက်လာပြီးသူတို့၄ယောက်ကနိုဘယ်စီကိုကူးကြပါတယ်။ဒန်နီရဲ့စပင်အရှိကရေမျက်နှာပြင်အပေါ်မှာတွဲလောင်းကျနေလျက်အန်ဒီယေကိုဖိတ်ခေါ်နေခဲ့ပါတယ်။ဒါကပရမ်ဟာရီကိုတိုက်ခိုက်ဖို့အခွင့်အရေးပေးနေလိုက်တယ်လို့ဖြစ်သွားခဲ့ပြီးသူမရဲ့တီတွင်းထဲဆွဲချတွားခံလိုက်ရပါတယ်။တခြားသူတွေကတော့တစ်ဖက်ကိုရောက်သွားကြပါတယ်။ပိုကြီးတဲ့လေအပေါ်မှာဆိုတော့ကြံရည်ဖန်ရည်ရှိတဲ့ကျိတ်ကပရမ်ဟာရီကိုအာယုံပြောင်းဖို့အတွက်ဒဲရက်ရဲ့အလောင်းကိုအတုံးပြနိုင်တယ်ဆိုတာသဘောပေါက်လိုက်ပါတယ်။ဒဲရက်ဘလုံးမထွေးနဲ့နောက်ဆုံးစကားကိုပြောပြနောက်ကျိတ်ကသူ့ရဲ့ခန္ဓာကိုယ်ကိုရေထဲပစ်ချလိုက်ပါတယ်။သူကကိုမာကျိုးကိုဆက်ရှိထားပြီးတော့ရေအောက်ကိုကူးကကယ်လီစီကိုတွားဖို့ဒီအခွင့်အရေးကိုအတုံးပြလိုက်ပါတယ်။အထဲကိုရောက်တာနဲ့သူဟာဓာတ်ငွေဘူးတချို့ကိုဖွင့်လိုက်ပြီးတော့ကယ်လီကိုအစနှစ်ဖက်တွဲရှိဖို့ပြောပါတယ်။သူတို့ဟာလေထဲကထွက်လာကြပြီးသူတို့ကိုဘေးကင်းစွာဆွဲတွားပြီးဖို့နိုဘက်ကိုလမ်းအကြောင်းကြပါတယ်။နိုဘက်က အင်ဂျင်ဆက်ကိုနိုးဖို့အတဲအတန်စူးစမ်းနေတဲ့အချိန်မှာငါးတကောင်ကကျိတ်တို့အနားကိုကတ်လာပါတယ်။ကျိတ်ကဒါကိုမြင်လိုက်ပြီးတော့ကယ်လီကိုကာကွယ်ပေးဖို့အတင်းအကျပ်ဖက်ထားပါတယ်။
င်ဂျင်ကရုတ်တရက်နိုးတွားပြီးတော့လီတီတီလီကထွက်သွားကကျိတ်နဲ့ကယ်လီတို့နောက်ကနေပါလာကြပါတယ်အဲ့ဒီအချိန်မှာမီးတောက်တွေကပရိုတင်းတန်းငွေကိုပွင့်ထွက်လာစေပြီးပောက်ကွဲမှုကြီးတစ်ခုဖြစ်သွားစေကဘရမ်ဟာငါးတွေထောင်ထဲရှိပြီးတိတ်သွားကြပါတယ်ငါးရည်နဲ့အလန်းဝေးရကိုရောက်တဲ့အခါမှာတော့ကျိတ်တို့နှစ်ယောက်ကိုပြန်ဆွဲပြီးလေအပေါ်ပြန်တက်ကြပါတယ်ကျိတ်ကနောက်ကျောမှာတွေးအနေငယ်ထွက်နေပြီးတော့တီရှပ်ကနေစိတ်နေပေမဲ့သူတို့နှစ်ယောက်စလုံးအသက်ရှင်နေသေးဆဲဖြစ်ပြီးတော့ပုံစံအနေအထားကလည်းကောင်းမွန်နေကြပါတယ်ဒါပေမဲ့ကာကွတ်မန်ကတည်င်းလန်းပြောတာကြောင့်သူတို့ရဲ့စိတ်အေးရမှုကတိတ်မကြလိုက်ပါဘူးသူကသူ့ရဲ့ငါးကန်ထိတ်ကငါဟာမျိုးပွားအင်ကာတွေဖွင့်ဖြိုးနေစေဆိုတာကိုတွေးရှိခဲ့ပါတယ်ငါးပေါက်လေးတစ်ကောင်များဖြစ်နေခဲ့ပါပြီဒီတည်င်းစကားကိုအပြည့်အဝမတွေးခင်ရေကန်ရဲ့နောက်ဆုံးမြင်ကွင်းမှာဆိုတော့နိုဘက်ကိုအရွယ်ရောက်ပရမ်ဟာငါးကြီးတစ်ကောင်ကလေအပေါ်ကနေစွတ်ခနဲ့တွန်းချသွားခဲ့ပါတယ်ငါးကြီးကတော်တော်ကိုကြီးပါတယ်ဆလန်းကလည်းဒီမှာပဲအဆုံးသတ်သွားခဲ့ပါတယ်ပရိသတ်ကြီးအနေနဲ့ဒီအသားစားငါပရမ်ဟာငါးဆက်ကားကိုဒုတိယပိုင်းမကြည့်ရသေးဘူးဆိုတော့ comment ထဲမှာကျွန်တော် link ကိုချပေးထားပါတယ်အဲ့ဒီကနေတစ်ဆင့်ဝင်ရောက်ကြည့်ရှုနိုင်ပါတယ်ကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါခင်ဗျာ